ဇွန်လ၂၉ရက်နေ့ကကင်မော်ရီးယားနိုင်ငံမှာကျင်းပခဲ့တဲ့၂၀၁၈ခုနှစ်အထွေထွေရွေးကောက်ပွဲမှာလက်ရှိဝင်ကြီးချုပ်ခွန်ဆန်ကပဲထပ်မံအနိုင်ရရှိခဲ့တယ်လို့သိရပါဗါတယ်။အာနာယားပါတီကလည်းရွေးကောက်ပွဲမှာတောင်းပြိုကဲပြိုအနိုင်ရရှိအောင်ထုတ်ပေါ်ကြီးညာခဲ့ပါဗါတယ်။ရွေးကောက်ပွဲရလဟာမူလမျှော်လင့်ထားတဲ့အတိုင်းထွက်ပေါ်လာခဲ့တာဖြစ်တယ်လို့အ திக အတိုက်ခံမပာဝင်တဲ့ရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့ဝင်ကြီးချုပ်ခွန်ဆန်ဟာလည်း33နှစ်သားအာနာစုတ်ကင်သားမှုကိုထပ်မံဆွေးဆက်နိုင်တော့မှာဖြစ်ပါဗါတယ်။လူအခွင့်အရေးအုပ်စုတွေကတော့အဲ့ဒီရွေးကောက်ပွဲရလ ဟာလွတ်လပ်မြောက်မှုမရှိဘူးလို့ပြောကြားထားပါရတယ်။အမေရိကန်အင်ဖြူတော်ကတော့ရွေးကောက်ပွဲအင်္ဂါရနေ့နဲ့မညီညွတ်မှုကိုတုံ့ပြန်အရေးယူဖို့အတွက်ကင်မိုရီယာအစိုးရတာဝန်ရှိသူတချို့အပေါ်ချမှတ်ထားတဲ့ပြည်ဝင်ခွင့်ပိတ်ပင်မှုကိုတက်တန်းတိုးမြှင့်မှုအပါအဝင်နောက်ထပ်အစည်းအဝေးကိုစဉ်းစားသွားမှာဖြစ်တယ်လို့ပြောပါတယ်။ကင်မိုရီယာဖြီသူပါတီ CPP ရဲ့ပြောရေးဆိုခွင့်ရှိသူ Sok Ethan ကအနာယပါတီဟာပါလီမန်အမတ်နေရာ125နေရာထဲက10ခန့်အနာယရှိကြောင်းဇော်လင်လ26ရက်နေ့ကထုတ်ဖော်ညင်ညာခဲ့ပါတယ်။ အစို o းရထေ ha, ာက်ခံတဲ့ဝက်ဘ်ဆိုက်တစ်ခုဖြစ်တဲ့ DAP ကတော့ CPP ဟာအမတ်နေရာ134နေရာကိုအနိုင်ရရှိခဲ့တယ်လို့ဖော်ပြခဲ့ပါဗျ။နောက်ထပ်ပါတီနှစ်ခုဖြစ်တဲ့ဘယင်းဘတ်တော်သား Fancin Back ပါတီနဲ့ Democracy အဖွဲ့ချုပ်ပါတီတို့ကအမတ်နေရာ9နေရာနဲ့6နေရာအသီးသီးရရှိခဲ့တယ်လို့သိရပါဗျ။ကင်မရီးယားရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ချက်အရဆန္ဒမဲပေးဖို့မျက်ပုံတင်ထားသူအလုံးနဲ့က80%ရာခိုင်နှုန်းကျော်လာရောက်မဲပေးခဲ့တယ်လို့သိရပါဗျ။ ပြီးခဲ့တဲ့2013ခုနှစ်အထွေထွေရွေးကောက်ပွဲမှာတော့မဲပေးခွင့်ရှိသူ69.68ရာခိုင်နှုန်းခန့်လာရောက်မဲပေးခဲ့တယ်လို့သိရပါဗျ။ပြီးခဲ့တဲ့နှစ်ကအဓိကအတိုက်အခံပါတီဖြစ်တဲ့ကမ်မောရီးယားအမျိုးသားကေတီယင်းပါတီ CNRP ဖြတ်သိမ်းခံခဲ့ရပြီးပါတီကောင်းဆောင်ကမ်ဆူခါလည်းနိုင်ငံတော်သစ္စာဖောက်မှုစွဲချက်တွေနဲ့ဖမ်းဆီးထိန်းသိမ်းခံခဲ့ရတဲ့အတွက်အခုရွေးကောက်ပွဲဟာနိုင်ငံရဲ့ဒီမိုကရေစီစနစ်ကိုကြောခိုင်းနေတဲ့ခြိမ်းလှန့်တရေဖြစ်တယ်လို့ဝေဖန်သူတွေကပြစ်တင်ရှုတ်ချထားပါဗျ။ နိုင်ငံ၏အထိုင်ခဏ်တွေနဲ့ဝေဖန်သူတွေအပေါ်ဖိနှိပ်မှုတွေပြုလုပ်နေမှုနဲ့ပတ်သက်ပြီးအမေရိကန်နိုင်ငံကကင်မိုရီယာအစိုးရတာဝန်ရှိသူတချို့ကိုပြည်ဝင်ခွင့်ပိတ်ပင်ပြီးအရေးယူခဲ့တယ်လို့ပြီးခဲ့တဲ့ဆွန်လကလည်းဝင်ကြီးချုပ်ဟွန်ဆန်ရဲ့ရင်းနှီးတဲ့အဆင့်မြင့်အရာရှိတော်တော်ကိုအရေးယူပိတ်ဆို့မှုတွေချမှတ်ခဲ့တယ်လို့သိရပါဗါရယ်။ဥရောပသမ္မတကလည်းကင်မိုရီယာကိုစီးပွားရေးပိတ်ဆို့မှုတွေပြုလုပ်သွားမယ်လို့ချိန်းချောက်ပြောဆိုထားပါတယ်။အင်ဖြူရော်သတင်းထုတ်ပြန်ရေးအရာရှိဆာရာဆန်ဒါးစ်က စော်လိုင်းလ၂၉ရက်နေ့ကမ္ဘောဒီးယားရွေးကောက်ပွဲဟာကမ္ဘောဒီးယားပြည်သူရဲဆန္ဒကိုကိုစားမပြုဘူးလို့ဂျင်ညာချက်ထုတ်ပြန်ခဲ့ပါတယ်။ကမ္ဘောဒီးယားအစိုးရပြောရေးဆိုခွင့်ရှိသူဖေးစီဖန်ကတော့အင်ပြောရရဲ့ဂျင်ညာချက်ဟာကမ္ဘောဒီးယားကိုချိင်းချောက်ဖို့ကြိုးပမ်းမှုတစ်ရပ်ပဲဖြစ်တယ်လို့တုံ့ပြန်ပြောဆိုခဲ့ပါတယ်။